တင်တယ်ကမြန်မာစာလာတိုက်တယ်အဲ့ပါပေါ့နော်ဘောစာလာကိုကျွန်တော်တို့ရိုက်ကြည့်မယ်ဒီပြောတယ်ဒီမှာသူဆုံးသွားရောနော်ဒါမျိုးတွေဖြစ်ပြောဒါကြိုင်စာလုံးတွေပုံပြတ်သွားလည်းရှိတယ်ပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ကဒီမှာဘူကီဘုတ်စတင်လေးပေါ့နော်ဒီမှာကျွန်တော်တို့ခုတုံးထားမြန်မာအော်ဒီမှာကီးဘုတ်ကဝီဇယ်ဟော်ဒါပေါ့နော်တနိဆက်စတင်နဲ့ကျွန်တော်ရိုက်တယ်ဝီဇယ်ဟော်ဒါကိုပြောင်းမယ်ကျွန်တော်မူကီးဘုတ်စတင်ကိုသွားမယ်ဟိုအင်္ဂလိပ်စာအင်္ဂလိပ်ကီးဘုတ်ရှိတယ်ဘာမီးဘေးစတိုင်ပဲညာဘက်က1430ကျော်တစ်ချက်နိုင်တယ် language option အခုကျွန်တော်တို့တက်ထားတဲ့ကီးဘုတ်ကဝီဇယ်ဟော်ဒါပေါ့နော်မြန်မာစာတနိဆက်က left to right ပေါ့လာဖြစ်တယ်ပေါ့နော်ကျွန်တော်လက်နေဆက်အတိုင်းမဟုတ်ပါနဲ့ဂျီနဲ့ဂျီတိုင်းကျွန်တော်တို့ဒီ app ကီးဘုတ်နှိမ့်နေတဲ့ခါကျရင်မြန်မာစာအတန်းထွက်တိုင်းပေါ့နော် phonetic order အတိုင်းကျွန်တော်တို့ရိုက်လို့ရတဲ့ကီးဘုတ်လေးတစ်ခုရှိတယ်ပေါ့နော်အဲ့တော့ visual order ကိုကျွန်တော်မသုံးတော့ဘူးရဖို့လုပ်တယ်အဲ့တော့ phonetic order လည်းကျန်ခဲ့မယ်ဟုတ်ပြီအခုဒီမှာကီးဘုတ်လေးပြန်ချိန်မယ် US keyboard မြန်မာ phonetic order phonetic order ပြောတဲ့ကြောင့်သူကကြတော့ left to rightပေါ်လာတိုင်းတော်လာမဟုတ်ပါနဲ့သူကဘီယူရေးရတယ်ပေါ့နော်တော့ဒီကျွန်တော်တို့ဒီမှာဖုန်းတဲ့ order နဲ့ဆိုတော့ကျွန်တော်ဘီယူရင်းရင်းပဲပေါ့နော်ဒူအောက်သားရရတွေ့ထူရေးချတဲ့ပြောဒီတဲ့ပေါ့နော်ဒါဆိုရင်ဆင်ပြေတော့ပါပြီပေါ့နော်